ရှက်စကားတစ်ခုမှမတတ်ဘူးရှက်စကားပြောတဲ့ခါမှာလည်းအတမပီမှာစိုးရင်ရတယ်ဆိုတဲ့တူတွေအတွက်စိတ်ပူစရာမလိုပါဘူးနော်ကောဟလိကတိုင်းရှမ်းစာပေချစ်သူမှာအဖြစ်ရှိပါတယ်ရှင်ကောဟလိကတိုင်းမှာရှမ်းစကားပြောတင်တန်းရှိပါတယ်တင်တန်းမှာလေ့လာမှာကကြတော့ရှမ်းမြန်မာဘာသာပြန်ခြင်းအပြန်အလှန်စကားပြောဆိုခြင်းအတန်ဖိုင်နားထောင်ပြီးဘာသာပြန်ခြင်းရှမ်းသချင်းတွေဘာသာပြန်ခြင်းစာပိုက်ဖတ်ပြီးကွက်လက်ဖြည့်ခြင်းmultiple choice တွေဖြည့်ဆို့ခြင်းတို့လေ့လာမှာဖြစ်ပါတယ်ရှင်တင်တန်းကကြတော့လာမယ့်2026ခုနှစ်ဇန်နဝါရီလ10ရက်နေ့မှာစတင်မှာဖြစ်ပါတယ်ရှင်တင်တန်းရက်ကကြတော့အပတ်စဉ်စနေတနင်္ဂနွေည8:00နာရီဖြစ်ပါတယ် level 1ကနေ level 5တင်ကြားပေးမှာဖြစ်တဲ့အတွက်အချိန်ကာလကကြတော့9လကြာသွားမှာဖြစ်ပါတယ်ရှင်နေ့တစ် promotion အနေနဲ့လည်းတင်တန်းကြေးကို 15% အထိ discount လျှော့ပေးမှာဖြစ်ပါတယ်ရှင်တင်တန်းကကြတော့ Zoom online class plus video class ဖြစ်ပါတယ် video online class မှာအခမဲ့ဝင်ရောက်လေ့လာလို့ရပါတယ်ရှင်ရှမ်းစကားတစ်ခုမှမတတ်ဘူးရှမ်းစာတစ်လုံးမှမတတ်ဘူးရှမ်းလူမျိုးလည်းမဟုတ်ပါဘူးဆိုတဲ့တူတွေအတွက်လည်းအဆင်ပြေပါတယ်နော်အခြေခံကနေစတင်ပေးမှဖြစ်တဲ့အတွက်ဘယ်လူမျိုးဘယ်ဘာသာမဆိုဝင်ရောက်တက်နိုင်ပါတယ်ရှင်ကောဟလိတိုင်းရှမ်းစာပေချစ်သူရဲ့ Facebook page ကောဟလိတိုင်းရဲ့ Facebook page 39431639နေတစ်3ခွန်းဆိုတဲ့ Viber နံပါတ်ဖုန်းနံပါတ်ကိုလည်းဆက်သွယ်ပြီးတင်တန်းအပ်လို့ရပါတယ်ရှင်ကဲအခုပဲနေ့တစ် promotion 15% discount နဲ့တင်တန်းအပ်လိုက်ပါနော်